မြောက်ကိုရီးယားရဲ့အဓိကနျူကလ িয়ার အဆောက်အုံမှရှိတဲ့ဓာတ်ပေါင်းဖိုအသစ်ကိုလာမယ့်နေရာဒီမှာအပြည့်အဝလက်ပတ်နိုင်ပွဲရှိကြောင်းတောင်ကိုရီးယားကာကွယ်ဝင်ကြီးကပြောကြားခဲ့ပါတယ်။ကုလသမဂ္ဂအနုမြူစွမ်းရည်အေဂျင်စီကဒီဓာတ်ပေါင်းဖိုဟာစိုးရိမ်စရာကိစ္စရဲ့ဖြစ်တယ်လို့သတိပေးခဲ့ပြီးတပတ်အကြာမှာတောင်ကိုရီးယားကာကွယ်ဝင်ကြီးရဲ့ပြောကြားချက်ထွက်ပေါ်လာတာဖြစ်ပါတယ်။မြောက်ကိုရီးယားမှာရှိတဲ့ယုံပြန်နျူကလ িয়ার အဆောက်အုံမှရှိတဲ့ဓာတ်ပေါင်းဖိုအသစ်ကိုစမ်းသပ်လည်ပတ်တဲ့အစ်စ်မှရှိနေပုံရကြောင်းနဲ့လာမယ့်နေရာဒီမှာဒီဓာတ်ပေါင်းဖိုကိုအပြည့်အဝလည်ပတ်နိုင်မယ်လို့ခန့်မှန်းထားကြောင်းတောင်ကိုရီးယားကာကွယ်ရေးဝန်ကြီးရှင်ဝမ်ရှက်ကဒသမ28ရက်ကပြည်ရင်းမီဒီယာတွေကိုပြောပါရယ်။ကာကွယ်ရေးဝန်ကြီးဌာနကလည်း၎င်းရဲ့ပြောကြားချက်ကိုဒသမ29ရက်မှာအတည်ပြုခဲ့ပါရယ်။ယုံပြန်နျူကလ িয়ার အဆောက်အုံဟာလက်ရှိမှာမြောက်ကိုရီးယားရဲ့တခုရီးသောနျူကလ িয়ার ဓာတ်ပေါင်းဖိုထားရှိရာနေရာဖြစ်ပြီး9မဂါဝက်ထုတ်လုပ်နိုင်စွမ်းရှိကနျူကလ িয়ার လက်နက်တွေတီထွင်ရမှာအထူးကုန်ကျန်းပစ္စည်းဖြစ်တဲ့ပလူတိုနီယံရရှိရာတခုရီးသောအရင်အမြစ်ဖြစ်ပါရယ်။အပြည့်ပြည့်ဆိုင်ရာအနုမြူစွမ်းရည်အေဂျင်စီ IAEA အကြေကဲရာဖီဂရော့စီကမြောက်ကိုရီးယားရဲ့ဓာတ်ပေါင်းဖိုအသစ်ကိုလှည့်ပတ်အသုံးပြုနေပုံရပြီးဒါဟာပလူတိုနီယံထုတ်လုပ်နိုင်စွမ်းရှိတယ်လို့ပြီးခဲ့တဲ့သတင်းပတ်မှာကြေညာချက်ထုတ်ပြန်ခဲ့ပါတယ်။ဒါဟာစိုးရိမ်ပွဲကိစ္စရဲ့ဖြစ်တယ်လို့လည်း၎င်းကဆိုပါတယ်။ဆလနဲ့ထုတ်လုပ်ရမှာအသုံးပြုတဲ့အဆင့်ဖြစ်တဲ့ပလူတိုနီယံထုတ်လုပ်မှုအတွက်မြေသီးနိုင်ငံကမှ Lightweighter Deuterium Oxide ပုံမှန်အချိုးအစားသာပါဝင်တဲ့တာမန်ရေကိုအသုံးပြုခဲ့ခြင်းမရှိပေမဲ့မြောက်ကိုရီးယားဟာ Hydrogen ဘုံးတွေထုတ်လုပ်ဖို့ဒါမှမဟုတ် Nuclear စွမ်းရင်သုံးရင်ငုတ်သင်းမောမှာအသုံးပြုတဲ့အသေးစားအနုမြူဓာတ်ပေါင်းဖိုတွေတီထွင်စမ်းသပ်ရမှာ၎င်းဓာတ်ပေါင်းဖိုအသစ်ကိုအသုံးပြုဝယ်ရှိရလို့တောင်ကိုရီးယားဝန်ကြီးကဆိုပါတယ်တောင်ကိုရီးယားအနေနဲ့ဒီဓာတ်ပေါင်းဖိုအသစ်ကနေအေးအေးခံထားတဲ့ရေတွေစွန့်ထုတ်နေတဲ့အရေးအယောင်တွေကိုအခုနေရာဒီကလေးကသိရှိခဲ့ကြောင်းလဲ၎င်းကပြောပါရယ်မြောက်ကိုရီးယားရဲ့ဓာတ်ပေါင်းဖိုအသစ်ဟာအလွန်အရေးကြီးတဲ့အဆင့်ကိုရောက်ရှိနေပြီဖြစ်ပြီးအဲ့ဒီဓာတ်ပေါင်းဖိုကနေရေပူတွေကိုထုတ်လွှတ်နေပြီလို့ IAEA အကြီးအကဲကပြီးခဲ့တဲ့သတင်းပတ်မှာပြောကြားခဲ့ပါရယ်မြောက်ကိုရီးယားဟာလာမယ့်နှစ်မှာအမေရိကန်နဲ့တောင်ကိုရီးယားတို့ရဲ့ရွေးကောက်ပွဲမဲဆွယ်စည်းရုံးမှုတွေကိုပြတ်မှတ်ထားပြီးစီးရီးအယရန်ဆောင်မှုတွေနဲ့စိုက်ဘာနှောက်ယှက်မှုတွေလှုံ့ဆော်လာနိုင်တယ်လို့တောင်ကိုရီးယားထောင်လင်းရေးဌာနကကြိုတင်သတိပေးခဲ့တဲ့နေ့မှာပဲကာကွယ်ရေးဝန်ကြီးရဲ့မှတ်ချက်စကားထွက်ပေါ်လာတာဖြစ်ပါတယ်မြောက်ကိုရီးယားခေါင်းဆောင်ကင်ဂျွန်အွန်ကလာမယ့်နှစ်အစောပိုင်းမှာတောင်ကိုရီးယားကိုအကြီးအကျယ်ခရက်ရိုက်စေမယ့်အစီအမံတွေကိုလှုံ့ဆော်ဖို့၎င်းရဲ့လက်ထောက်တွေကိုညွှန်ကြားခဲ့တယ်လို့တောင်ကိုရီးယားကဆိုပါတယ်နျူကလ িয়ার အစီအစဉ်အပါအဝင်စစ်ပွဲအတွက်အသင့်ပြင်ဆင်မှုတွေကိုအရှိန်မြှင့်တင်ဖို့ကင်ဂျုံအွန်ကအာနာယပါတီအစည်းအဝေးမှာတိုက်တွန်းခဲ့ပါတယ်